အားလုံးသောမိတ်ဆွေပေါင်းမင်္ဂလာပါကျွန်တော်ကျော်စိန်ဖန်ရဲ့တပတ်စာပေတင်စတင်ပါပြီတင်းငွေသားသမီးတွေရဲ့ရင်ထဲမှာချစ်ချင်းမြတ်တာနဲ့ပတ်သက်ပြီးအောင်မြင်မှုတရဘူးဆောင်းဖို့ခရီးသွားလာမှုနဲ့ပတ်သက်ပြီးအစဉ်ပြေပြေလှုပ်ဆောင်နိုင်ဖို့သွားရေးလာရေးနဲ့ပတ်သက်ပြီးအခက်အခဲမရှိဘဲနဲ့ကိုပြောတဲ့အတိုင်းဖြစ်အောင်ကြိုးစားဖို့အခုရင်ထဲမှာစဉ်းစားတွေးတောနေပါတယ်တနင်္ဂနွေသားသမီးအားလုံးမင်္ဂလာပါကျွန်တော်ရဲ့ဖုန်းနံပါတ်ကတော့3992533380ပဲဖြစ်ပါတယ်ကျွန်တော်ရဲ့အဟောကန်းဒီနေရာကတော့ဖန်မျိုးပဲဖြစ်ပါတယ်ပြောလဲတောင်းတာရည်မှန်းချက်ကတနင်္ဂနွေသားသမီးတွေကျန်းမာရေးနဲ့ပတ်သက်ပြီးကောင်းမွန်အောင်ကိုစောင့်ရှောက်ဖို့ရှေ့ဆက်နိုင်ဖို့အဲ့လိုမျိုးမျောလဲတောင်းတာတဲ့အပြင်အကြောင်းအမျိုးမျိုးကြောင့်ကွဲကွာခဲ့တဲ့သူတွေနဲ့ပြန်လဲဆုံတွေ့ဖို့ရပ်ဆိုင်းလာတဲ့အလုပ်တွေနောက်တစ်ကြော့ပြန်လဲပြီးတော့လုပ်ကိုင်နိုင်ဖို့အဲ့လိုဟာမျိုးကိုကိုယ့်ရဲ့ရင်ထဲမှာမျောလင့်တောင်းတနေပါတယ်မမျောလင့်မဲ့ဘယ်လိုဟာမျိုးကြုံမလဲဆိုလို့ရှင်တော့ကိုယ့်ရဲ့ဘဝမှာအဆအဆအရာရာဇိမ်ခံပစ္စည်းစားရေးတောက်ရေးအဲ့လိုအဆအဆအရာတွေအစဉ်ပြေဖို့လမ်းညွန်ပြတာပေးမဲ့ကူညီပေးမဲ့အမျိုးသမီးတဦးတယောက်ကြောင့်ဘဝမှာအစဉ်ပြေပြေဖြစ်သွားပါလိမ့်မယ်တနင်္ဂနွေသားသမီးတွေမှာစိတ်ညစ်စရာပူပင်တော့ကအနေနဲ့ကတော့ခရီးသွားလာမှုနဲ့ပတ်သက်ပြီးမောင်မြင်မဲ့နဲ့နောက်ကျောင်းကိုပြန်လှည့်ရမှာမျိုးအဲ့ဒါလိုဟာမျိုးတွေအတွက်ကိုတွေးပြီးတော့စိတ်ညစ်ပူပင်မှုတွေဖြစ်နေရတတ်တယ်အဲ့တော့အဲ့ဒီစိတ်ညစ်စရာကတော့နှစ်ချိန်နှစ်ခါကြိုးစားမှအဆင်ပြေပါလိမ့်မယ်ငယ်ရွယ်တဲ့တနင်္ဂနွေသားသမီးတို့ရဲ့ကန်စာတာမှာဆိုလို့ရှင်တော့ယောက်ျားနောက်ဆက်မိန်းမနောက်ဆက်ကြုံရတဲ့အပြင်မနိုင်ဝင်ထိုင်ရခြင်းမကျွမ်းကျင်တဲ့အလုပ်တွေကိုစတင်မိခြင်းပညာရေးနဲ့ပတ်သက်ပြီးစိတ်ညစ်စရာကြုံခြင်းအဲ့လိုဟာမျိုးတွေကြုံတွေ့ရတတ်ပါတယ်။အိမ်တော်ရှင်မိတ်ဆွေများအနေနဲ့ကတော့ပြဿနာကြီးငယ်တွေ့တွေ့ဒီချိန်မှာကြုံတွေ့ရတတ်တယ်။ကိုကဘလောက်ပဲကောင်းအောင်မှန်အောင်တည်တည်တတ်တတ်ဘလို့ပဲနေနေတစ်ဖက်လူကကိုကိုအမျိုးမျိုးပြဿနာရှာတာမျိုးကိုရဲ့အိမ်တော်ဘက်ကြောင့်အရှက်တကွဲကျိုးနေဖြစ်တာမျိုးအဲ့လိုဟာမျိုးတွေဖြစ်တတ်ပါလေဗျ။ဓိဝသနာပါလို့ထီထိုးခြင်းနဲ့တင်းငွေသားသမီးတွေကတော့လှဲထားသောတပင်းတွေအဲ့တော့တင်းငုတ်တူတွေတုံးတူတွေအဲ့လိုဟာမျိုးတွေနားမှာတစ်တုံးတွေရဲ့အနီးနားမှာရှားကြည့်ပါအဲ့ဒီနေရာမှာမိတ်ဆွေတို့အတွက်အကျိုးပေးသောကဏ္ဍစုံတရားတွေ့ရပါလိမ့်မယ်ကဲညံ့တာတွေပြေပြောက်ပြီးကောင်းကျိုးချမ်းသာရရှိဖို့ရည်ရွယ်အနေနဲ့ကတော့အတောင်ပါသောတရားများကိုအစာအာဟာရကျွေးမွေးခြင်းအပြင်အညံ့တွေအားလုံးပြေပြောက်ကောင်းမွန်သွားပါလိမ့်မယ်ဗျာဘုဆက်လက်ပြီးတော့တနင်္လာသားသမီးတို့အတွက်တပတ်တာတနင်္လာသားသမီးတွေရဲ့ယင်ထဲမှာကိုယ့်ရဲ့မိတ်ဆွေပေါင်းသင်းအကြံဉာဏ်ပေးတဲ့အတိုင်းဆက်လုပ်ရင်ကောင်းမလားကိုယ့်စိတ်မိမိရဲ့စိတ်ကူးအတိုင်းလုပ်ရင်ကောင်းမလားဆိုပြီးအခုယင်ထဲမှာစဉ်းစားတွေးတောနေပါလေတနင်္လာသားသမီးများရဲ့မျောလင့်တောင်းတချက်ကတော့ပတ်စံငွေကြေးဥစ္စာပစ္စည်းနဲ့ပတ်သက်ပြီးစုဆောင်ဖို့လက်ရှိနေရာထိုင်ခင်းနဲ့ပတ်သက်ပြီးကောင်းကောင်းမွန်မွန်ဖြစ်ဖို့သူများကိုပေးစရာရှိသောမပြောပါလောက်သောအကျွေးလေးတွေမျက်နှာပူစရာမကြုံမဲနဲ့ပြပြလဲလဲဖြစ်အောင်ငါဘယ်လိုလုပ်ရင်ကောင်းမလဲဆိုပြီးတော့မျောလင့်တောင်းတနေပါတယ်တနင်္လာသားသမီးတွေမမျောလင့်မဲ့ဘယ်လိုဟာမျိုးကြုံမလဲဆိုလို့ရှင်တော့ကျွန်တော်ရဲ့ဖုန်းနံပါတ်ကတော့3992533380ပဲဖြစ်ပါတယ်ကျွန်တော်ရဲ့ဟောကန်းတီနေရာကတော့ဖအံမြို့မှာဖြစ်ပါတယ်အဲ့တော့တနင်္လာသားသမီးတွေမမျောလင်ပဲဘာတွေကြုံမလဲဆိုလို့ရှင်တော့ဩဇာအာဏာကြီးမားတဲ့သူတွေရဲ့ကူညီမဆမှုပံ့ပိုးမှုအကြံဉာဏ်ကောင်းတွေပေးမှုကြောင့်ဘဝမှာတိုးတက်အောင်မြင်မှုတွေကြုံတွေ့ရပါလိမ့်မယ်စိတ်ညစ်စရာကတော့မပြောပါလောက်တဲ့ဟာမျိုးတော့ကြုံတွေ့ရအောင်မယ်ဒီကြီးကြီးမားမားပူပင်တော့ကစိတ်ညစ်စရာပါရှိလဲဆိုလို့ရှိရင်တော့ချစ်ချင်းမြတ်တာနဲ့ပတ်သက်တဲ့အပိုင်းတွေစိတ်ညစ်စရာတွေကြုံတွေ့ရတတ်တယ်။အရှက်တကွဲကျိုးနေဖြစ်မဲ့ကိစ္စကိုမလုပ်သင့်တာမလုပ်ဘူးဆိုပြီးစိတ်ညစ်နေရတတ်တယ်။အဲ့တော့နောက်ဆုတ်ဖို့
ရှေးဆက်မတိုးဖို့အဲ့လိုဟာမျိုးနဲ့ပတ်သက်ပြီးကိုယ်မှာစိတ်ညစ်ပူပင်စရာတွေဖြစ်တတ်တယ်ရှေးဆက်တိုးရင်တော့အရှက်တကွဲကျိုးနေတယ်ကြုံတွေ့ရလိမ့်မယ်အဲ့ဒီအတွက်ကြောင့်ကိုယ်မှာစိတ်သောကစိတ်ညစ်စရာပူပင်သောကဆိုတဲ့ဟာမျိုးဖြစ်တတ်ပါတယ်ကဲငယ်ရွယ်တဲ့တနင်္လာသားသမီးတို့မှာတော့မလုတ်ချင်သောအလုပ်တွေကိုအကျဉ်းအတင်းအာဓမခိုင်းစေတာမျိုးကိုယ်အကြက်ကင်တာမျိုးအဲ့လိုဟာမျိုးတွေကြောင့်ကိုယ်မှာစိတ်ပင်ပန်းလူပင်ပန်းကြုံတွေ့ရတတ်တယ်ကိုယ်မှာအကြံဉာဏ်ကောင်းတွေရှိပါလေရဲ့နဲ့ကိုမအပဲနဲ့ကိုကိုတတ်တမဲ့အလိန်ညာတာအနိုင်ကျင့်တာစသည်အားဖြင့်အဲ့လိုဟာမျိုးတွေကြုံတွေ့ရတတ်တယ်အဲ့တော့အဲ့လိုကြုံတွေ့နေတဲ့တင်းလာသားသမီးငယ်ရွယ်တဲ့သူတွေကတော့ခွေးများကိုအစာအာဟာရကျွေးမွေးခြင်းအားဖြင့်ကိုယ့်အတွက်အဲ့ဒီဒုက္ခတွေပူပင်စရာတွေကနေလွတ်မြောက်သွားပါလိမ့်မယ်အိမ်တော်ရှင်မိတ်ဆွေများအနေနဲ့ကတော့ကိုဒုက္ခပေးတဲ့လူကနောက်တစ်ချိန်ပြန်ပြီးဒုက္ခပေးမှာမျိုးအဲ့လိုယင်တပတ်မှယင်ပူစရာတွေနဲ့အိမ်တော်ကြီးမှာအဆင်မပြေဖြစ်တဲ့အပြင်တဦးနဲ့တူဒေါသတန်ရန်လိုတန်တွေနဲ့ပြဿနာရှာတာမျိုးရန်လောက်တာမျိုးအဲ့လိုဟာမျိုးတွေကြုံတွေ့ရတတ်ပါတယ်ဓိဝသနာပါလို့ထီထိုးခြင်းနဲ့တနင်္လာသားသမီးတွေကတော့ကိုကနန်းများများပါအောင်ထိုးကြည့်ပါအဲ့တော့အဲ့ဒါအပြင်တပတ်ဒီမျက်နှာတော့ဘွားတွေခေါင်းပေါင်းတွေအဲ့လိုနေရာထားတဲ့နေရာမျိုးနားမှာရှာကြည့်ပါเนาะအဲ့ဒါနဲ့ကိုကနန်းနဲ့ပေါင်းဆက်ပြီးတော့ထီကနန်းဖြစ်အသုံးချကြည့်ပါအဲ့ဒါဆိုလို့ရှင်တော့မိတ်ဆွေတို့အတွက်တိတိတတ်တာကိုကန့်ထူသွားပါလိမ့်မယ်ကဲညံတာလေးပြပြပြီးကောင်းကျိုးချမ်းသာရရှိဖို့ရည်ရွယ်အနေနဲ့ကတော့မိမိအိတ်ကတ်ထဲမှာရှိသောပတ်စံတွေကအတန်ကြီးအရွယ်အကြီးဆုံးအဲ့ဒီပတ်စံတူရွက်ကိုထုတ်လိုက်ပါထုတ်ပြီးလို့ရှိရင်ကိုလှူခြင်းတဲ့နေရာမှာလှူလိုက်ပါအဲ့တော့အကျိုးရှိမဲ့နေရာပေါ့ဗျာပြည့်တဲ့အိုးတော့ထပ်မပြည့်နဲ့ပေါ့အကျိုးရှိမဲ့နေရာလေးမှာလှူလိုက်ပါအဲ့ဒီဥစ္စာလှူလိုက်တာနဲ့စတဲ့တပူအစာပေါင်းများစွာလက်လာပါရှင်လန်းပြီးကံကောင်းပါတာတွေကြုံတွေ့ရပါလိမ့်မယ်အခုဆက်လက်ပြီးတော့အင်္ဂါသားမီးများအတွက်တပတ်တာအင်္ဂါသားသမီးတွေရဲ့ယင်ထဲမှာဇိမ်ခံပစ္စည်းတွေနဲ့ရှေ့ဆက်နိုင်ဖို့ကိုချစ်ရတဲ့သူကိုတန်ရောစဉ်ရှိတဲ့သူအပေါ်ကိုအဲ့တော့ကိုရဲ့စေတနာမေတ္တာတွေအပြင်သူ့ရဲ့လိုအပ်ချက်တွေပံ့ပိုးပေးဖို့ကူညီပေးဖို့ထောက်ပံ့ဖို့သူလိုအပ်သည်ဖြစ်စေမလိုအပ်သည်ဖြစ်စေသူတောင်းသည်ဖြစ်စေမတောင်းသည်ဖြစ်စေသူပူဇော်သည်ဖြစ်စေမပူဇော်သည်စီဖြစ်စေကိုဘက်ကစေတနာမေတ္တာနဲ့သူ့အတွက်ဆိုတဲ့ပုံစံမျိုးတွေနဲ့ပံ့ပိုးကူညီပေးခြင်းနဲ့စိတ်တွေအခုယင်ထဲမှာစဉ်းစားတွေးတောနေပါတယ်။ညောလဲတောင်းတရည်မှန်းချက်ကတော့အဲ့လိုမျိုးဘလောက်ပဲကိုယ့်ဘက်ကပံ့ပိုးပေးပေးကူညီပေးပေးကိုယ့်အပေါ်သူကမကောင်းမြင်တာမျိုးအပြစ်မရှိအပြစ်ရှာပြီးပြောတာမျိုးအဲ့လိုဟာမျိုးတွေကြုံတွေ့ရတတ်တယ်။အဲ့တော့ကိုကတော့သူ့ကိုအပြစ်ဟူသမျှဘာမှမမြင်ရဘူး။လုံးဝအပြစ်လည်းမတင်ဘူးခွင့်လွတ်တယ်ဝေမယူဘူးပေါ့ဗျာအဲ့ဒါအဲ့ဒီလိုပုံစံမျိုးနဲ့ဆက်ဆံတယ်သူကတော့မဟုတ်ဘူးကိုယ်အပြစ်မရှိအပြစ်ရှာပြီးတော့ဆက်ဆံတာမျိုးအဲ့တော့ယံလောက်တာမျိုးအဲ့ဒါလိုဟာမျိုးတွေနောက်တစ်ကြိမ်ထပ်ပြီးတော့မကြုံအောင်ဘယ်လိုလုပ်ရင်ကောင်းမလဲဆိုပြီးတော့မျောလင်တောင်းတနေပါလေမမျောလင်ဘဲနဲ့ဘယ်လိုဟာမျိုးကြုံမလဲဆိုလို့ရှင်တော့တငယ်ချင်းမိတ်ဆွေအပေါင်းအသင်းတွေရဲ့နှုတ်စီးမဆောင်တဲ့အတွက်ကြောင့်ပြဿနာတက်တာမျိုးနောက်ပြီးတော့အိမ်နီးနာချင်းကြောင့်ပြဿနာတက်တာမျိုးအဲ့လိုဟာမျိုးတွေကြုံတွေ့ရတတ်တယ်အဲ့တော့ကိုကူညီခဲ့တဲ့သူတွေကကိုကိုပြန်ပြီးတော့ဒုက္ခပေးတာမျိုးတွေကြုံတွေ့ရတတ်ပါလေကျေးဇူးကမ်းတယ်ပေါ့ဗျာစိတ်ညစ်စရာပူပင်တော့ကအနေနဲ့အင်္ဂါသားသမီးတွေကတော်ရွာနဲ့ဥယျာဉ်ချမ်းပြည်စသည်အားဖြင့်အဲ့လိုဟာမျိုးနဲ့ပတ်သက်ပြီးရှေ့ဆက်နိုင်ဖို့ငွေကြေးအင်အားလူဝင်အားစသည်အပြင်အဲ့လိုဟာမျိုးနဲ့ပတ်သက်ပြီးလုံဖို့ကင်ဖို့အတွက်ကိုစိတ်ညစ်ရတဲ့အပြင်ငွေကြေးတစုံတရာကြောင့်ဒီကာလအတွင်းမှာစိတ်ညစ်ရတာမျိုးကြုံတွေ့ရတတ်ပါတယ်။ဒေချာပေါက်ရမယ့်ကိစ္စတွေကတေလွဲတေလွဲတွေကြုံမယ်အဲ့ဒီအတွက်ကြောင့်စိတ်ညစ်စရာတွေကြုံတတ်တယ်ဒါကငွေကြေးလက်လာပါနဲ့ပတ်သက်ပြီးကဲငယ်ရွယ်တဲ့အင်္ဂါသားသမီးတို့ကတော့အဝေးတနေရာမှာကိုယ့်ရဲ့ရင်ခုန်စရာတွေမျောလင်းချက်တွေချစ်ချင်းမေတ္တာတွေအဲ့တော့ဖြစ်လို့နဲ့မျောလင့်ဆောင်စားပြီးတော့အဲ့တော့အချိန်ကုန်သွားတာမျိုးတွေဖြစ်တတ်တယ်အဝေးတနေရာကိုဒီချိန်မှာသွားရင်တော့မသေးကြမရေရဆန်တော်ဝါဖြစ်တတ်ပါတယ်အဲ့တော့ရေရသေးကြတဲ့ခရီးများဖြစ်ပါစေလို့ဆန္ဒပြုပါတယ်ဗျာ
ပညာရေးနဲ့ပတ်သက်တဲ့ငွေဝယ်တဲ့သူများဟူကတော့အောင်မြင်မှုတရဘူးဆောင်းရတာမျိုးကြုံတွေ့ရပါလိမ့်မယ်။အိမ်အောင်ရှင်မိတ်ဆွေများအနေနဲ့ကတော့မိမိကိုပတ်ဝန်းကျင်ကစိတ်ချမ်းသာနေတဲ့တာယာနေတဲ့အနည်းဘဝလေးရဲ့အေးချမ်းလိုက်တဲ့အဲ့ဒါလိုဟာမျိုးတွေဒါကိုအထင်ကြီးချင်းခံရမယ်။ကိုယ့်ရဲ့ယင်ထဲမှာတော့စိတ်ညစ်စရာပူပင်တော့ကဘလဘွားနဲ့ဘသူ့ကိုမှမပြောပြပဲယင်ထဲမှာတိတ်ထားတဲ့ပူပင်တော့ကလေအဲ့ဒါလိုဟာမျိုးတွေအများကြီးပြည်နေတာမျိုးဖြစ်တတ်ပါတယ်။ဒါကတော့စိတ်ညစ်စရာအနေနဲ့ပေါ့နော်။ဒါတော့အိမ်အောင်တယ်များ။အဲ့အိမ်အောင်တယ်တဲ့နောက်ထပ်ဘာတွေထပ်ကြုံမလဲဆိုလို့ရှိရင်မပေါင်းချင်မနဲ့ကြာကြာပေါင်းရတာမျိုးအဲ့တော့ရေရှည်လက်တွဲပြစ်တာမျိုးကိုဖြစ်ချင်တဲ့ဆန္ဒနဲ့ဖြစ်နေတာနဲ့တထက်တည်းမကြတာမျိုးအဲ့လိုဟာမျိုးတွေဖြစ်ပေါ်လာတတ်ပါတယ်။အိမ်အောင်ရေးနဲ့ပတ်သက်ပြီးကြားလူအနှောင့်အယှက်ကြောင့်စိတ်ဒုက္ခရောက်စရာတွေဖြစ်တတ်ပါတယ်။ဒီဝါဒနာပါလို့ထီထိုးခြင်းနဲ့မိတ်ဆွေတွေကတော့အိမ်အဟောင်းကြီးတွေတိုက်အပြက်ကြီးတွေနဲ့အဲ့ဒါလို့ဟာမျိုးလူမနေတဲ့အိမ်ကြီးတွေစသည်အားဖြင့်အဲ့ဒီအိမ်ရှိနားမှာရှာကြည့်ပါအဲ့ဒီအိမ်ရှိအနီးနားမှာကို့အတွက်အကျိုးပေးသောကဏ္ဍတစ်စုံတရာတွေ့ရပါလိမ့်မယ်တဲ့ဗျာကဲညနာတွေပြပြပြီးကောင်းကျိုးချမ်းသာရရှိဖို့ရတရားအနေနဲ့ကတော့ငါးခုနှစ်ကောင်တို့ချင်းအားဖြင့်အညံ့နေအားလုံးပြပြပြီးလက်လာပါသူမတူအောင်ရှင်လန်းသွားပါလိမ့်မယ်တဲ့ဗျာအခုဆက်လက်ပြီးတော့ဗုဒ္ဓဘူးသားပြည်များအတွက်ဗုဒ္ဓဘူးသားသမီးတွေရဲ့ယင်ထဲမှာစိတ်လေစိတ်လွင့်နေကြုံနေတဲ့လုံသမျှအမှားတွေပဲကြုံနေတယ်အိမ်မှာနေရင်လည်းစိတ်လည်းမရှိဘူးအဲ့တော့ရောက်ရပေါက်ရသွားမယ်ဖြစ်ချင်တာဖြစ်ဆိုတဲ့အတွေးတွေအခုယင်ထဲမှာကိုယ့်ကိုနှိပ်စက်နေတာမျိုးဖြစ်တတ်ပါတယ်ဗုဒ္ဓဘုရားသမီးအားလုံးမင်္ဂလာပါကျွန်တော်ရဲ့ဖုန်းနံပါတ်ကတော့3992533358ပဲဖြစ်ပါတယ်မျောလဲတောင်းတရည်မှန်းချက်ကတော့ဆုံးဖြတ်ရန်အကျက်တဲနှစ်ခုနဲ့ယင်ဆိုင်ရတတ်တယ်ဘယ်မှာနေရင်ကောင်းမလဲဘယ်လှုပ်လို့ရင်ကောင်းမလဲဘယ်ဟာရွေးချယ်ရင်ကောင်းမလဲဆိုပြီးတော့ကိုယ့်ရဲ့ယင်ထဲမှာအကောင်းဆုံးအကျဉာဏ်တွေပွင့်လန်းနိုင်ဖို့အတွက်ကိုပဲမျောလဲတောင်းတနေပါတယ်ဒီချိန်မှာမမျောလည်းမဲ့ဘလို့အမိုးကြုံမလဲဆိုလို့ရှင်တော့ကြားလူအနောက်ရှက်ကြောင့်စိတ်ညစ်ရတာမျိုးလုပ်ငန်းဆောင်တာတည်တည်ချစ်ချင်းမြတ်တာအိမ်တော်ကြီးအကုန်လုံးဒီကို့ပြဿနာဘယ်ချိန်များရှာမလဲဘယ်ချိန်များတက်မလဲဆိုပြီးတော့ယင်တမမနဲ့ကို့မှာစိတ်ပူပင်ရတာမျိုးတွေဖြစ်တတ်ပါတယ်ကဲစိတ်ညစ်စရာပူပင်တော့ကအနေနဲ့ကတော့ကိုရတာသူ့အပေါ်မေတ္တာစေမေတ္တာမှန်စေတနာဘလဘွားနဲ့အချစ်စစ်တွေအလားတွေကိုကထုတ်ထုတ်ပြတာကို့အပေါ်ကျတော့အချစ်စစ်မပြောနဲ့နော်သူ့အိတ်ကတည်းကပတ်စံလေးတောင်ကို့ကိုထုတ်မပြဘဲနဲ့အဲ့ဒါလို့ဟာမှုတွေကြောင့်ကို့မှာစိတ်ညစ်ရတာမျိုးဖြစ်တတ်ပါတယ်အချစ်စစ်အချစ်မှမဟုတ်တဲ့အတွက်ကြောင့်မေတ္တာစေမေတ္တာမှမဟုတ်တဲ့အတွက်ကြောင့်စိတ်ညစ်ရတာမျိုးကြုံတွေ့ရတတ်ပါတယ်ကြာလေသိလေကြာကြာဝါမှခါမှန်းသိတယ်ဆိုတဲ့ဇကပုံနဲ့တွားပြီးတော့ကြိုက်နေလေပြနော်ဒီရင်ဟောပြီးဆိုချောင်းဝါဆိုးပြီးကဲငယ်ရွယ်တဲ့ဗုဒ္ဓဘုရားသမီးတို့ရဲ့ကံစားတာမှာဆိုလို့ရှင်တော့ချစ်ချင်းမေတ္တာနဲ့ပတ်သက်ပြီးဟိုဘက်ကိုတင်းရင်ကောင်းမလားဒီဘက်ကိုရင်းရင်ကောင်းမလားကိုမှချိန်ဆရတဲ့သူကလည်းကောင်းတယ်သူဘက်သူကလည်းကောင်းတယ်ပညာရေးနဲ့ပတ်သက်ပြီးဘာသာရပ်နှမျိုးဟာဟိုကလည်းကောင်းတယ်ဒီကလည်းကောင်းတယ်လုပ်ငန်းဆောင်တာတည်တည်နဲ့ပတ်သက်ပြီးလုပ်ငန်းနှမျိုးဟာဟိုဘက်ကလည်းကောင်းတယ်ဒီဘက်ကလည်းကောင်းတယ်အဲ့နှစ်ခုသလုံးကိုလက်မလွတ်ချင်တဲ့ပုံစံမျိုးတွေကြောင့်စိတ်ညစ်ရတာမျိုးဖြစ်တတ်ပါတယ်အကောင်းတော်နဲ့အတွက်ကြောင့်စိတ်ညစ်ရတာချစ်ချင်းမေတ္တာနဲ့ပတ်သက်လို့ကတော့အထီးကျန်မှုတွေကြုံတွေ့ရတတ်တယ်ပညာရေးနဲ့ပတ်သက်ပြီးလို့ကတော့အင်မတန်ကိုအားကောင်းပါတယ်အိမ်တော်ရှင်မိတ်ဆွေများအနေနဲ့ကတော့ညာတိုင်းစကားများတာပြဿနာတက်တာအဲ့လိုဟာမှုတွေကြုံတွေ့ရတတ်တယ်အဲ့တော့ကိုယ့်ရဲ့အိမ်တော်ရေးအိမ်တွေးရေးနဲ့ပတ်သက်ပြီးသူများကိုယ့်ကိုပေါင်းပြီးမကောင်းကြံတာမျိုးလူ3ယောက်က3ဦးလောက်ကပေါင်းပြီးတော့ဒုက္ခပေးတာမျိုးတွေကြုံတွေ့ရတတ်ပါတယ်ဒီဝါဒနာပါလို့ထီထိုးခြင်းနဲ့မိတ်ဆွေတွေကတော့ဓာတ်တွေထားတဲ့နားမှာရှာကြည့်ပါအဲ့ဒီနေရာမှာမိတ်ဆွေအတွက်အကျိုးပေးသောကဏ္ဍတစ်စုံတည်းရာတွေ့ရပါလိမ့်မယ်ညံတာတွေပြပြပြီးကောင်းကျိုးချမ်းသာရရှိဖို့ရည်ရည်အနေနဲ့ကတော့ခရီးသွားမဲ့သူကိုလမ်းစိတ်လှူပေးလိုက်ပါအဲ့ဒါဆိုလို့ရှင်တော့အညံ့တွေအားလုံးပြပြပြီးလက်လာပါရှင်လန်းပြီးကိုယ့်ရဲ့ဘဝမှာအညံ့တွေအားလုံးပြပြကောင်းမွန်သွားပါလိမ့်မယ်ဗျာအခုဆက်လက်ပြီးတော့ဇာတာပိသာသမီများအတွက်တပတ်တာဇာတာပိသာသမီတွေရဲ့ယင်ထဲမှာ
အခြေစိတ်ချင်းမှမေတ္တာစိတ်မေတ္တာမှန်ပဲနဲ့ပဲရှေ့ဆက်ခြင်းနဲ့ဘသူ့ဘုံမှာအမုန်းမပွားခြင်းဘူးဆိုတဲ့အတွေးတွေအခုရင်ထဲမှာစဉ်းစားတွေးတော့နေပါတယ်ကျွန်တော်ရဲ့ဖုန်းနံပါတ်ကတော့39255380358ပဲဖြစ်ပါတယ်မျောလဲတောင်းတရည်မှန်းချက်ကတော့ဝင်ဝင်နဲ့ပတ်သက်ပြီးမရောင်ရဲမတင်းတိမ်နိုင်ဘူးပို့ပြီးတော့ရအောင်ကြိုးစားမယ်ပို့ပြီးတော့ဖြစ်ထွန်းအောင်လုပ်မယ်အဲ့တော့စူဆောင်းဖို့ခြွေတာဖို့ချိုးချံဖို့ကိုယ့်ကိုယ်ကိုစင်ရှင်ုံတရားနဲ့ပေါ့နော်မကုံသိတာမကုံအရင်တော့လိုမျိုးဖောဖောတီတီမသုံးမဲနဲ့ဆစ်ဆစ်စီစီချိုးချံခြွေတာစူဆောင်းမယ်ဆိုတဲ့မျှော်လင့်ချက်တွေဒါကိုယ့်ရဲ့ရင်ထဲမှာရှိနေပါတယ်မမျှော်လင့်မဲဘလို့အာမို့ကြုံမလဲဆိုလို့ရှင်တော့ကိုယ့်ရဲ့မိသားစုတိုင်းမိသားစုတိုင်းမှာตายาช้ําเปิบเปียวชวนเสียกางเนมีตาสุมาဖြစ်တဲ့အပြင်ကိုကိုယ့်ရဲ့မိသားစုအတွက်ကိုကိုကကြကြနနာပံ့ပိုးနိုင်တာကုညီနိုင်တာလှူဒန်းနိုင်တာပေးကမ်းနိုင်တာအဲ့လိုဝမ်းသာပီတိဖြစ်เสียမျိုးတွေနဲ့ဇာတာတွေသာသမီတွေဂျုံတွေးရပါလိမ့်မယ်ငွေကန်တွေကလည်းကောင်းပြီးရင်ကောင်းခြင်းဆိုတဲ့အဖြစ်မျိုးတွေဂျုံတွေးရပါလိမ့်မယ်စိတ်ညစ်စရာအနေနဲ့ကတော့အရာအလုံးကိုကြောခိုင်းခဲ့တဲ့ကိုယ့်ရဲ့မာနကြောင့်ကိုကိုကိုစိတ်ညစ်ရတာမျိုးတွေဂျုံတွေးရတတ်ပါတယ်နောင်တရမနေနဲ့แกငယ်ရွယ်တဲ့ဇာတာပိသာသမီတို့ရဲ့ကန်စာတာမှာဆိုလို့ရှိရင်တော့မိမတူတယောက်ကမိမကြီးတူတယောက်ကလက်ဝက်ကြီးအုံမှုနေရာကပြဿနာရှာမှုကြောင့်ကိုယ်မှာစိတ်ညစ်ရတာမျိုးကြုံတွေ့ရတတ်ပါတယ်ပညာရေးတဲ့နဲ့ပတ်သက်ပြီးတဲ့လုံးဝဆက်မလုပ်ချင်တော့ဘူးမကြိုးစားချင်တော့ဘူးဘလောက်ပဲအောင်မြင်မယ်အောင်မြင်မယ်လို့ပြောပြောလုံးဝမလုပ်ချင်မယ်နဲ့စိတ်တက်ကြတာမျိုးမကျင်တဲ့ချက်တွေတာရင်ထဲမှာတဖွာဖွာပေါ်နေတာမျိုးတွေဖြစ်တတ်ပါတယ်အဲ့တော့ချစ်ချင်းမြတ်တာနဲ့ပတ်သက်လို့ကတော့လုံးဝဒီချိန်မှာစိတ်ဝင်စားဘူးအဲ့တော့ဘသူတွေဘလို့ပဲလာပြောပြောဘသူကဘလို့ပဲလာပြီးတော့ကိုယ်ကန်လန်ကန်လန်ကိုယ့်ရဲ့စိတ်ထဲမှာလုံးဝအယုံကြည်မရှိဘူးဆိုတဲ့ဟာလို့ဖြစ်တတ်တယ်ပြောချင်တာကဘာလဲဆိုတော့ तू ကအချစ်စိတ်ချစ်မှန်ဒီချိန်မှာမတွေ့သေးဘူးချစ်တယ်ဆိုတာဘာလဲဆိုတဲ့ပုံစံမျိုးသူ့ရဲ့ဘဝမှာအဲ့အတွေ့တွေဝင်နေပါတယ်ကဲအိမ်တော်ပဲမိတ်ဆွေများအတွက်ကတော့လူနေမှုအစဉ်တန်းမြင်မှပေါ်ပါလိမ့်မယ်ကိုယ့်ရဲ့အိမ်တော်ဘက်ကအောင်မြင်မှုကြောင့်တိုးတက်ပြောင်းလဲမှုအတလို့ဟာမျိုးတွေဂျုံတွေ့ရပါလိမ့်မယ်အိမ်တော်ရေးနဲ့ပတ်သက်လို့ကတော့စီးပွားရေးကိုဦးစားပေးပြီးတော့ကိုယ့်အပေါ်ကိုမိတ်ဆွေရောက်နေတာမျိုးမေတ္တာတွေသူ့မှာကိုယ့်ဘက်ကိုမဖိတ်ခွဲနဲ့စီးပွားရေးပဲကောင်းထဲမှာရှိနေတာမျိုးအတလို့ဟာမျိုးတွေကြောင့်စိတ်ညစ်ရတာကိုဂျုံတွေ့ရတတ်တယ်အဲ့တော့သားသမီးလေးတွေကြောင့်အိမ်တော်ရေးတွေလည်းပြန်ပြီးတော့အဆင်ပြေကောင်းမွန်သွားပါလိမ့်မယ်ဗျာဒီဝသနာပါလို့ထီတို့ကျင်တဲ့ဇာတာပိသာသမီတွေကတော့အဝေးတနေရာကိုခရီးသွားတဲ့သူရဲ့အမည်နာမကိုအတိတ်ကောက်ချင်းအားဖြင့်ကို့အတွက်ထီကနန်းလက်လာပါရှင်သောကနန်းအဖြစ်ပြောင်းလဲသွားပါလိမ့်မယ်မျောလဲတောက်အဲရေရယာအနေနဲ့ကတော့နေစဉ်တောင်ကြီးခလေးဘွားကတန်ရောစဉ်ဖြစ်ရတဲ့သူကိုဖုံးလေးနဲ့ပဲဖြစ်ဖြစ်နှုတ်ဆက်ထားပဲဖြစ်ဖြစ်စားစရာလေးနဲ့ပဲဖြစ်ဖြစ်ကိုယ်ပေါ်အစစရာကောင်းမွန်တဲ့သူကိုအစာအတော့အဝေးအစာစသည့်အားဖြင့်ကိုတင့်လျော်တဲ့လူတန်းမှုမျိုးနဲ့လူတန်းကြီးပါလက်ဆောင်ပေးလိုက်ပါအဲ့ဒါဆိုလို့ရှိရင်တော့မိတ်ဆွေအတွက်သူမတူအောင်လက်လာပါရှင်လန်းသွားပါလိမ့်မယ်ဗျာအညံ့တွေအားလုံးလည်းပြေပြောက်သွားပါလိမ့်မယ်ဘူးဆက်လက်ပြီးတော့တောက်ကြသားသမီးများအတွက်တပတ်တာကံကြပါတောက်ကြသားသမီးတွေရဲ့ယင်ထဲမှာကိုယ့်ရဲ့မိတ်ဆွေပေါင်းသင်းဘေးပတ်ဝန်းကျင်ကဆာကောင်းတော့ပေါ့နော်တိုးတက်ပြောင်းလဲမှုတွေရှိအောင်ဒါကိုယ့်ရဲ့ရင်ထဲမှာဘယ်လိုလုပ်ရင်ကောင်းမလဲဆိုပြီးတော့စဉ်းစားတွေးတောနေပါတယ်ကိုယ့်ရဲ့မိတ်ဆွေပေါင်းသင်းညီကိုမောင်နှမတွေရာဆာအံဟောသွားလောက်အောင်ကြိုးစားပြဖို့အတွက်ကိုအခုရင်ထဲမှာစဉ်းစားတွေးတောနေတယ်မျောလင်းတောင်းတရည်မှန်းချက်ကတော့အဝေးတနေရာကိုငါဘလို့သွားရင်ကောင်းမလဲအောင်မြင်မဲ့နီးလန့်ကိုငါဘလို့ရှာရင်ကောင်းမလဲဆိုပြီးတော့မျောလင်တောက်တာနေပါတယ်အဲ့တော့စွန့်စွန့်ဆာဆာသွားမယ်ကိစ္စခยีသွားခြင်းနဲ့ကိစ္စအလုံးလုံးကိုကိစ္စနောက်ပြီးတော့အရာအလုံးကိုကြောခိုင်းမှုကိစ္စအတွက်ကိုဒါကိုယ့်ရဲ့ယင်ထဲမှာကြိုတင်ပြည့်စင်မျောလင်နေပါတယ်ကျွန်တော်ရဲ့ဖုန်းနံပါတ်ကတော့39255380358ပဲဖြစ်ပါတယ်မမျောလင်မဲ့ဘလို့ဟာမဟုတ်ကြုံမလဲဆိုလို့ရှင်တော့မိသားစုကိုစွန့်ခွာအရာအလုံးကိုစွန့်ခွာပြီးတော့ကိုယ်ဝါသနာပါရာကိုယ်ဘဝတိုးတက်ရာတိုးတက်ကြောင်းကိုစတင်ရတာမျိုးကြုံတွေ့ရပါလိမ့်မယ်စိတ်ညစ်စရာအနေနဲ့ကတော့ခยีတွေနဲ့ပတ်သက်ပြီးအဲ့တော့တွားလန်းတာပြီးလာလန်းဖြောင်းဖို့အတွက်ကိုပဲကိုယ်မှာရေဓမ္မမှာဖြစ်နေတယ်ပထမတစ်ခါကြိုးစားပြီးပြီးနောက်တစ်ခါကြိုးစားရင်တော့အဆင်ပြေအောင်မြင်ပါလိမ့်မယ်ငယ်ရွယ်တဲ့တောက်ကြသားသမီးတို့ရဲ့ကန်စာတာမှာဆိုလို့ရှင်တော့ကန်ဆိုးတာတွေကြုံတွေ့ရတတ်တယ်ဒီချိန်မှာ
အပြောအဆိုအနေထိုင်အသွာအလာအကုန်လုံးကိုစဉ်းကျင်မှာချစ်ချင်းမြတ်တာနဲ့ပတ်သက်လို့ပါတယ်ကောင်းသောပြောင်းလဲခြင်းတွေဂျုံတွေ့ရလိမ့်မယ်အစင်မပြေတာတူအစင်မပြေဘူးစိတ်ညစ်စရာဂျုံနေရင်တော့ကံကောင်းသွားပါလိမ့်မယ်ဒီချိန်မှာအရန်အစင်ပြေနေတဲ့လူတွေကတော့ကံဆိုးတာတွေဂျုံပြေရတတ်ပါတယ်နော်အဲ့တော့ကိုယ့်ဘက်ကအားလုံးပြင်ဆင်ထားပါအဲ့တော့အားလုံးပြင်ဆင်ထားပါဘလို့ပြင်ဆင်ရမလဲဆိုလို့ရှိရင်ကျွန်တော်မနေ့ကတော့တွေးတယ်ပေါ့နော်ဟောငါမှသူများတွေမိုးရွာတဲ့သွားနေတယ်ငါကားလေးနဲ့မိုးလဲမဆိုးဘူးလေလဲမထီဘူးเนาะခยีဝေးသွားတော့လဲဒီလိုပဲဆိုင်ကယ်နဲ့လွတ်လွတ်လပ်လပ်သွားတယ်အဲ့တော့ငါမှာထိုက်တင်သလောက်ပြည့်စုံနေတာပဲငါလဲမဆိုးပါဘူးပေါ့เนาะဒါပေမဲ့အရင်တော့လိုမျိုးဟိုးငငယ်တော့လိုမျိုးဗေဒင်စရာစဖြစ်တဲ့ဘဝတုံးကလိုမျိုးလမ်းလျှောက်နိုင်လမ်းလျှောက်ဆိုလို့ရှင်ငါရှောက်နိုင်ပါမလားအဲเนาะအဲ့တော့50တန်းလက်ဖက်ထုတ်ကလေးနဲ့ထမင်းစားရင်ရောငါစားနိုင်ပါမလားအဲ့တော့50ပေါ့5ချက်တန်း5ချက်တန်းလက်ဖက်ထုတ်ကလေးနဲ့စားရင်ရောစားနိုင်ပါမလားအဲ့အဲ့လိုမျိုးပြန်တွေးတာပေါ့နော်စားနိုင်ရမှာပေါ့ဘဝမမေ့ကောင်းဘူးနော်အဲ့အဲ့လိုမျိုးလေးပေါ့ဗျာဒါကိုကိုကိုပြန်ပြီးတော့တွေးပြပါနော်ကဲအိမ်တော်တဲ့မိတ်ဆွေများအနေနဲ့ကတော့ယောက်ျားနောက်ဆက်မိန်းမနောက်ဆက်ဂျုံတွေးရတဲ့အပြင်ငွေကြေးကြောင့်မနိုင်ဝင်ထမ်းရတဲ့ပြဿနာတွေကြောင့်စိတ်ညစ်ရတာမျိုးကြုံတွေ့ရတတ်ပါတယ်။ကဲတောက်ကြသားသမီးများထီဝသနာပါလို့ထီထိုးခြင်းနဲ့မိတ်ဆွေတွေကတော့ရေဘူးတွေရေအိုးတွေရေကွက်တွေအဲ့ဒီနေရာတွေထားတဲ့နေရာမှာရှားကြည့်ပါ။အဲ့ဒီနေရာမှာမိတ်ဆွေတွေအညက်ကင်းသောထီကနန်းတစ်ခုတွေ့ရပါလိမ့်မယ်။ကဲညံနာတွေပြီးပါပြီ။ကောင်းကျိုးချမ်းသာရရှိဖို့ရေရရာအနေနဲ့ကတော့ကလေးများကိုလက်ဆောင်ပေးခြင်းပျော်ရွှင်စရာကောင်းသောနေရာတွေကိုခေါ်သွားခြင်းသူတို့ကိုရည်မောပျော်ရွှင်အောင်လုပ်ပေးခြင်းအားဖြင့်ကိုယ်လည်းအညံ့ခက်ဒီအားလုံးပြေပြောင်းမယ်လက်လာပါလေသူမတူအောင်ရှင်လန်းသွားပါလိမ့်မယ်ကဲအခုဆက်လက်ပြီးတော့စနေသားမီးများအတွက်စနေသားသမီးတွေရဲ့ယင်ထဲမှာဒေါသအရန်ထွက်နေတယ်ဘသူ့ကိုဒေါသထွက်လို့ထွက်မှမသိဘူးအကုန်လုံးကိုတလောကလုံးကိုပြဿနာရှာပလိုက်ခြင်းနဲ့စိတ်တွေအခုယင်ထဲမှာစဉ်းစားတွေးတော့နေပါတယ်အဲ့တော့ဒါစနေသားသမီးတွေရဲ့အခုယင်ထဲမှာဖြစ်ပေါ်နေသောအကြောင်းအရာပေါ့နော်ကျွန်တော်ရဲ့ဖုန်းနံပါတ်ကတော့3992553850ပဲဖြစ်ပါတယ်ခဏပြောပေးတာကတော့တက်တော်မှာတင်တဲ့မိတ်ဆွေတွေရှိတယ်အဲ့သူတို့တွေကအပိုင်းပိုင်းနေဖြတ်ပြီးတော့တင်တယ်တင်တဲ့အခါမှာအောက်မှာကျွန်တော်ဝင်ကြည့်တဲ့အခါတွေမှာဆရာဖုန်းနံပါတ်တည်ကျင်ပါတယ်သူဆရာဗမာနေတာလဲလို့အဲ့လိုဟာမျိုးတွေတမေးတယ်မေးနေတယ်သူတွေအတွက်ကျွန်တော်ရဲ့ဒီခုနေပေါ့နော်ဖေးဘွတ်အကောင့်တွေရောပေ့အကောင့်တွေရောသူတို့မသိကြဘူးလေမသိတဲ့လူတွေအတွက်ကိုကျွန်တော်ပြောပြပေးခြင်းဖြစ်ပါတယ်မျောလဲတောင်းတရည်မှန်းချက်ကတော့စနေသားသမီးတွေဘဝရဲ့နောင်ရေးအတွက်အခက်အခဲမရှိပဲပြည်ပြည်လဲလဲရှိစေနိုင်ဖို့သွာလာနိုင်ဖို့လောက်ကိုင်းနိုင်ဖို့အဲ့တော့ဘဝနှောင်ရေးအတွက်မရေရာမသေးချာစံတော်ဘဝဖြစ်မဲ့ကိစ္စတွေရေရာသေးချာမှုဖြစ်အောင်ဒါလုပ်ဖို့မျောလင့်တောင်းတနေပါတယ်မမျောလင့်မဲ့စနေသားသမီးတွေဘယ်လိုအောင်ကြုံမလဲကိုယ့်ရဲ့မျောလင့်ချက်ရည်မှန်းချက်တွေရင်းရင်တင်းဆောင်တဲ့အဖြစ်မျိုးတွေဂျုံတွေးရတတ်တယ်မျောလင့်ချက်ရည်မှန်းချက်တွေရင်းရင်သွားမယ်လွဲချော်သွားမယ်အဲ့လိုမျိုးတွေဖြစ်တတ်ပါတယ်ဗျစိတ်ညစ်စရာပူပင်သောကအနေနဲ့ကတော့ပြဿနာတစုံတရာအတွက်မအေးသေးသောပြဿနာတစုံတရာအတွက်ကိုကိုယ်မှတွေးပြီးတော့ယဉ်ပူနေတာမျိုးဖြစ်တတ်ပါတယ်အဲ့ဒီပြဿနာကလည်းအချိန်မရွေးကြာရောက်နိုင်တဲ့ဥပဒေနဲ့မကင်းတဲ့ပြဿနာထောင်ချနိုင်သောပြဿနာပေါ့ဗျာဒီချိန်မှာကိုလှုပ်ချင်တာလှုပ်လိုက်မယ်ဆိုလို့ရှင်တော့ချိန်သေးတယ်နော်15ရက်တစ်ခါယုံထွက်ရတာတပတ်တစ်ခါယုံထွက်ရတာတို့တွေဖြစ်တတ်ပါတယ်ဗျာနော်အဲ့တော့ထောင်ထဲရောက်ပါရင်တော့ပတ်စံမရှိရင်ဘေးတစောင်းအိပ်ရတယ်နော်ပလက်လာပြီးအဲ့လိုမရဘူးเนาะအဲ့ဒါမှတ်တာအဲ့တော့ပြဿနာမတက်အောင်နေပါဟုတ်ပြီเนาะကဲငယ်ရွယ်တဲ့စနေသားသမီးတို့ရဲ့ကန်စတာမှာယောက်ျားနောက်ဆက်မိန်းမနောက်ဆက်ဂျုံတွေးရတဲ့အပြင်ပညာရေးနဲ့ပတ်သက်ပြီးနှစ်မျိုးနှစ်ဆလမ်းနှစ်ပတ်ဖြစ်နေတယ်အဲ့ဒီအတွက်ကြောင့်ကိုယ်မှာလမ်းမှန်မှန်ရွေးချယ်ဖို့အဓိကကြာနေပါတယ်ဒီချိန်မှာအိမ်တော်တဲ့မိတ်ဆွေများအနေနဲ့ကတော့မပြောပါတော့တဲ့ဒေါသတန်လေးတွေတော့တုံးနဲ့တူဖြစ်နေတယ်ကို့ချစ်သူကကို့ဘောစိတ်ကောက်တယ်ကို့ဇနီးကကို့ဘောစိတ်ကောက်မယ်ကို့လင်ယောက်ျားကကို့ဘောစိတ်ကောက်မယ်အဲ့တော့ဇဂနာတွေထိုးမယ်ကို့ရဲ့ချစ်ချင်းမြတ်တာကိုမယုံသင်္ကာနဲ့เนา
ပြဿနာမျိုးမျိုးရှာပြီးစိတ်ညစ်အောင်ကိုယ်ဒုက္ခပေးတာမျိုးညှင်းစေတာမျိုးတွေကြုံတွေ့ရတတ်တယ်။အဲ့တော့သူ့မှာမချစ်လို့မဟုတ်ဘူးချစ်ရတာနဲ့ကိုယ်ကိုညှင်းစေတာမျိုးကြုံတွေ့ရတတ်ပါတယ်။မကြခင်မှာအားလုံးပြေလည်သွားပါလိမ့်မယ်နော်။မုံတိုင်းနေပြီးသွားရင်တော့လေးပြေလေးညှင်းလေးတွေလာမှာပေါ့ဟုတ်လား။မုံတိုင်းနေမြင်မြန်ပြီးပါစေစနေသားသမီးများ။ကဲဓိဝသနာပါလို့ဓိထိုးခြင်းနဲ့စနေသားသမီးတွေကတော့လဖေးရီဆိုင်ကိုသွားပါအဲ့လက်ဖေးရီဆိုင်မှာဖြော်ကုန်ရှိတယ်အဲ့လက်ဖေးရီဖြော်တဲ့ခုံသားမှာရှာကြည့်ပါအဲ့ညမှာမိတ်ဆွေအတွက်အကျိုးပေးသောကဏ္ဍတစုံတရာတွေ့ရပါလိမ့်မယ်ကဲညံတာတွေပြေပြောက်ပြီးကောင်းကျိုးချမ်းသာရရှိဖို့ရည်ရွယ်ကတော့မိမိအိမ်မှာရှိသောအိုးအဟောင်းအိတ်အဟောင်းစသည့်အားဖြင့်အမဲရောင်ပါသောပစ္စည်းများကိုတခါလဲအမိုက်ပုံစွန်တာရေထဲကိုပစ်ထားအဲ့လိုဟာမျိုးလုပ်လိုက်လောက်ကအဲ့လိုလုပ်မယ်ဆိုလို့ရှင်လဲငါတန်နေခံငါမှရှိနေတော့ညံ့နေအားလုံးဒီအိတ်နဲ့တူဒီအိုးနဲ့တူတခါတည်းပါသွားစီဒီချိန်ကနေစတဲ့စနေသားနာမည်ဘသူကံကောင်းစီဆိုပြီးပြောပြီးတော့အိတ်အဟောင်းအိုအားအဟောင်းလေးအဲ့ဒါတွေကိုပြစ်ပလိုက်ပါအဲ့ဒါလို့လှုပ်ချင်းအားဖြင့်စနေသားသမီးများသူ့မတူအောင်ကံကောင်းသွားပါလိမ့်မယ်လို့ပြောရင်ကျွန်တော်ရဲ့ဟောပြောမှုကိုဒီမှာပဲညီကုန်းချုပ်ပါပြီကဲကျွန်တော်ရဲ့ကျွန်တော်ချစ်တော်လေးစားရတော့ခုနှစ်သားသမီးအားလုံးစိတ်လဲချမ်းသာပါစေကိုယ်လည်းကျန်းမာပါစေနော်အပူပင်တော့ကပူသည်များအားလုံးကင်းစင်ပြီမိမိတို့မိသားစုတွေနဲ့တာယာချမ်းမြေ့ပဲပျော်ရွှင်စရာကောင်းသောမိသားစုတွေဖြစ်နိုင်ကြပါစေဘေးအန္တရာယ်တွေလည်းကင်းနိုင်ကြပါစေเนาะညံအလင်းတွေလည်းပွင့်နိုင်ပါစေเนาะကဲဒါပါပဲ